ไอ้ตัวอสไปมาတော့အရင်ကြတယ်ဘာလို့ကမလဲပေါ့နော်အဲ့လိုတော့ဖြစ်သွားပြီမယ်လို့ဒါမြန်မာတိုင်းငံပဲလည်းမဟုတ်ဘူးတကယ်ဘာလို့ကလည်းဖြစ်နေတာအခုချိန်ကြီးမှာဒီလိုမျိုးအောက်အီးတိခံနေရတော့ကိုမိနေကတော့ဘာမှမဖြစ်ဘူးအစ်ကိုနေပါတယ်ကိုပဲပြီးသွားလို့ရှိရင်တောင်ကြီးထိတ်ဆုံးပြတ်မယ်ဆိုတော့စိတ်ကူတာ ကွာမိသားစုလိုက်ရန်ကုန်မှာပဲနေကြတော့တာပေါ့ဟုတ်ကဲ့ရှင့်ရန်ကုန်မှာပဲအကုန်လုံး အဲ့ဒါကအဲ့တော့ညီမတို့အရင်တော့အတော့ဒီမှာနေတာမဟုတ်ဆိုတော့အခုရန်ကုန်မှာပဲအခြေချပြီဆိုတော့ဘယ်လိုကောင်းမလဲဟိုရန်ကုန်နဲ့ရောညီမတို့ဟိုအသားကြလာဟိုနေရတာတဲ့ကိုနေတဲ့မြို့နဲ့ရန်ကုန်နဲ့ပါတီကွာချမှုရှိလေဒီမှာနေရတာကြတော့အမ်အသားကြလာဆိုတော့အသားကြတယ်ဒါပေမဲ့ရာဒီဥတုလေးတစ်ခုပဲပေါ့နော်ခုကရှမ်းပြည်လာတဲ့သူဆိုတော့ဒီကောက်ကြိုက်ကြတယ်နော် ရန်ကုန်မှာပူပဲပြီးတော့အမ်အရန်လဲအခုလိုစတေးဟုံးဖြစ်နေတဲ့ခါကျတော့ခုကျတော့အာသဘောကျရင်အိမ်ထဲမှာနေရတာစိုက်တယ်လို့ဆိုတဲ့ခါကျတော့လေသဘောကျရပြီးတော့အရန်လဲအဲ့လိုကြီးဟိုကိုယ်အိမ်ထဲမှာပဲကိုနေရတာဆိုတဲ့ခါကျတော့အရန်တော့ဟိုဘယ်လိုမျိုးကြီးအဆင်မပြေတာတွေဘာတွေတော့မရှိပါဘူးကိုနေနေရတော့အဲ့ဒီအရန်ကုန်ကျတော့ရာဒီဥတုပူတာလေးတစ်ခုပဲပေါ့ဒါပေမဲ့အခုချိန်မှာတော့တောင်ကြီး
COVID-19 ตัว Thai sign นี่แหละตัวขึ้นมาบ่ဟုတ်တယ်ဘူးကမြန်မာ idol ပြီးကြတဲ့ကတော့ရန်ကုန်မှာနေရပေါ့ရန်ကုန်မှာနေရဒါပေမဲ့ဘူးရဲ့ပြီးခဲ့တဲ့ match လာမှာပဲဘူးအိမ်လေးဆောက်ပြီးသွားတဲ့ခါကျတော့ဘူးအိမ်ပြောင်းတယ်အိမ်ပြောင်းပြီးပြီးချင်းပဲ covid လည်းဖြစ်သွားတဲ့ခါကျတော့လောကအဲ့လိုမျိုးအိမ်ထဲမှာပိတ်မိသွားတာပေါ့အဲ့လိုပြင်းတာတွေဘာတွေကဖြစ်လာဆိုတော့မဖြစ်ဘူးကိုကကျတော့အိမ်ထဲမှာနေရတဲ့ဘောကြပါတော့ဘာပဲပြောတာကိုပဲကြီးဖြစ်လိုက်တော့lesson တွေလည်းအများကြီးရလိုက်တယ်ပေါ့နော်ပြီးတော့အဲအဲ့လိုမျိုးကိုမှာလိုအပ်နေတဲ့အရာတွေကိုလည်းပဲဖြည့်ဖို့အချိန်ရတာပေါ့နော်အချိန်ရတာတခုရယ်ပြီးတော့မှစိတ်ပူရတာပေါ့ဘာပဲပြောတာဟိုဘူးဆိုလည်း fan တွေအများကြီးရှိရယ်ဘူးမိသားစုတွေတောင်ကြီးမှာကြံခဲ့တဲ့အဖွားနဲ့အတော်တွေလည်းရှိရယ်အဲဘာပဲပြောတာကိုမိသားစုပတ်ဝန်းကျင်အတိုင်းဝိုင်းမှာဒီ covid ဒီမဖြစ်ဖို့အတွက်လည်းသူတို့ကိုဆူတောင်းပေးရတယ်ပေါ့နော်ဆူတောင်းပေးရယ်အခုဆိုလို့ရှိရင်ဘူးတို့ဘာသာရေးအရာဆိုလို့ရှိရင်လည်းဒါရက်၄၀အစားရှောင်ပြီးတော့မှဆူတောင်းတဲ့ကာလလည်းဖြစ်တော့ဘူးတို့အားလုံးပဲဆူတောင်းပေးရယ်ပေါ့နော်အမ်ပြီးကြလို့ရှိရင်ခုနပြောသလို learning လုပ်တယ်အမ်စိတ်ဓာတ်တော့အစပိုင်းမှာတော့အရန်ကြတယ်။ဘာဖြစ်လို့လဲဆိုတော့အလုပ်တွေလည်းမရှိတော့ဘူးเนาะပြီးတော့မှဟိုလုံနေကြ routine တွေအားလုံးလည်းပြတ်သွားတဲ့ခါကျတော့အဲ့လိုမျိုးပေါ့နော်။ဟိုငါဘာလုပ်ရမလဲပေါ့နော်။အဲ့လိုတော့ဖြစ်သွားပြီမယ်လို့ဒါမြန်မာတိုင်းငယ်ပဲလည်းမဟုတ်ဘူး။တကဘာလုံးကလည်းဖြစ်နေတာ။ပြီးတော့တခြားသောလူတွေအများကြီးကလည်းဒီဥဆောင်ရင်ဆိုင်နေရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဟိုကောလည်းလူတွေကလူတယောက်ပဲပေါ့နော်ဆိုတော့အဲ့လိုမျိုးစိတ်ပြန်ပြီးပြီးတော့ဘဝကို learning notes ကရှိရည်လုပ်တယ်အဲပြီးတော့မှဒီ covid ကြီးပြီးသွားလို့ရှိရင်လည်းပဲအကောင်းဆုံးအကောင်းဆုံးဖြစ်ဖို့အတွက်ပုံစံနေပါတယ်ဟမ်တက္ကသိုလ်ရဲ့ဟဲ့ငါတချင်းတွေကဘာငါမိသွားပြီလားမသိဘူးဆိုတော့ဟုတ်လားအဲ့လိုတော့ဖြစ်တယ်ဆက်ဆံတော့အိမ်ရလူတွေကိုပြောတာပေါ့နော်ဟဲ့ငါတချင်းကငါတချင်းတွေကိုစုတက်သေးရဲ့လားမသိဘူးပေါ့ဒါပေမဲ့လည်းဘာပြောတာကျမရေးရတော့အဓိကပဲလေနော်အဓိကပဲပို့ဆိုလို့ရှိရင်ဒီလိုအချိန်ဒီမှာပွဲလုပ်ရတယ်ဆိုပေမဲ့ public show တွေဖြစ်တဲ့အတွက်ကြောင့်မလို့လူတွေအများကြီးလာကြမှာဖြစ်တယ်ပြီးတော့မှအဲ့လိုမျိုးလူဆိုလည်းပဲရာနဲ့ချီပြီးတော့အဲ့လိုလူတွေအများကြီးလာကြတာပေါ့နော်ဆိုတော့စိတ်ထဲမှာကတော့တခုပါပဲဟိုပရိသတ်ကြီးအဲ့လိုမျိုးညီကောင်မောင်နှမတွေအားလုံးကျမ်းမာမှာကဘာကြီးကျမ်းမာမှာဒီဥစ္စာတွေပြန်ပြီးလုပ်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့အခုချိန်မှာပို့လို့ဖြစ်ချင်တဲ့ဖြစ်ချင်တာတဲ့ဖြစ်တဲ့နာကိုလုပ်နေကြရတာပေါ့နော်အားလုံးကပြီးတော့မှကိုဒီဟောကကြီးမြဲမြဲပျောက်ကင်းဖို့ control လုပ်လိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ခုဒါကတော့ဒါနေရမှာပဲအားလုံးကျမကြီးကတော့အဓိကဖြစ်တဲ့အတွက်ကြောင့်မလို့ကျမပြီးသွားလို့ရှိရင်တော့အားလုံးနောက်ပိုင်းမှာလုံချင်တာပြန်လုပ်လို့ရပြီဆိုတော့အခုချိန်ဒီမှာဒီလိုမျိုးအောက်ဤကမီနီယာကတော့ခုအနေနဲ့ကတော့ဘာမှမဖြစ်ဖို့အဆင်ပြေပါတယ်အားလုံးကျမကြီးယူဆိုင်ကြပါပြီးတော့လာမယ့် October 15ရက်နေ့ဆိုလို့ရှိရင်လည်းဒါကမ္ဘာလက်စည်းတဲ့နေ့ပေါ့နော်
ကမ္ဘာလက်စီနေဖြစ်တဲ့အတွက်ကြောင့်မလို့အဒီ World Vision အတွက်လည်းပဲပူဒီကမ္ဘာလက်စီနေမှာလည်းပဲပူဒီ document လို့ပုံစံမျိုးလေးပူရိုက်ထားပေးရယ်အပြီးတော့လက်စီနေဖြစ်တဲ့အတွက်ကြောင့်မလို့ဒီလက်စီကနေပတ်သက်ပြီးတော့မှာယောဂတွေကကွေနိုင်တဲ့အကြောင်းလည်းပြောထားပါတယ်ပေါ့နော်ဆိုတော့ဒီ COVID-19 ကြီးကိုလည်းပဲပူလို့အလက်စီချင်းအဖြစ်အဝင်ကူညီကြဖို့ရေပြီးတော့မဖြစ်မနေအပြင်ထွက်မယ်ဆိုလို့ရှိရင်လည်းပဲအဲ့လိုမျိုး max step ပြီးတော့မှ let's see ပေါ့နော်လက်ကအဓိကအဲ့လိုမျိုးယောဂဘိုးတွေကိုအာတင်ဆောင်နိုင်တဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့လိုမျိုးအလုံးမဲ့ view site ကြပါအမ်ပြီးတော့မှအာကျမရေးဒီချိန်မှာအရင်အရေးကြီးပါရဲ့အိမ်မနေရလို့စိတ်တက်ကြနေနေဆိုတာမျိုးဖြစ်နေမဲ့အစားပေါ့နော်အာကိုလိုအပ်နေတဲ့အရာတွေကို learning လုပ်ပါပြီးတော့မှဒီ covid ကြီးကိုအားလုံးပဲကြော်ဖြတ်ကြမယ်ပြီးတော့အခုလိုအိမ်မှာနေနေရနေပဲပေါ့နော်အားလုံးကတော့ဘာဖြစ်သွားဟာငါအိမ်မှာနေနေရပြီငါဒါတွေလုံးချင်တယ်လုံးလို့မရအောင်ဆိုရဲဥစ္စာအခုလိုခဏလေးနေပေးလိုက်ခြင်းအပြင်နောက်ကြရင်အများကြီးဒီဆေးတွေပေါ်လာပြီး covid ကြီးပြီးသွားပြီဆိုလို့ရှိရင်ဒါကိုလို့ရတော့မှာပဲအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီအချိန်လေးမှာတော့ခဏလေးအောင်ရည်တည်ခံပြီးတော့မှအားလုံးပဲcontrol လုပ်ဖို့အတွက်ပါဝင်ကူညီပေးကြပါ stay home stay safe ပါလို့ပြီးတော့မှအားလုံးပဲ covid ကြီးပြီးသွားလို့ရှင်လည်းပဲပူအားလုံးပြန်ပြီးတချင်နေတဲ့လူပြန်ပြီးဆုံးပြေးကြပါမယ်လို့ကျမကြီးကတော့ first priority ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲ get you site ဖို့ပြောချင်ပါတယ်